ပြင်းနာနေမှာရှိတဲ့ဟနွိုင်းတရာယုံတယုံကအစိုးရနဲ့သဘောတူခွဲလဲတဲ့အထင်ကရသတင်းထောက်များမှာတဦးကိုနိုင်ငံတော်ပုံကံမှုဆွေးကျက်များဖြင့်ဒီဇင်ဘာလ14ရက်ကထောင်ထံကိုးနှစ်ချမှတ်ခဲ့ပါတယ်စနေနေ့ညလယ်ခွင်နေ့ပြည်သူခွင့်ရေးဆိုင်ရာတကြွလှူရှားသူသမီးအန်ထရန်ဟာမျိုးရသိမှုမှရဲတဖွဲ့ရဲ့အကြမ်းဖက်မှုအထိအငင်းပွားပွဲရာပြုဒနာများကိုရေးသားခဲ့ပြီးအာဏာပိုင်များကိုကာလကြာရှည်ဆဲကျင်လာသူဖြစ်ပါတယ်အသက်43နှစ်အရွယ်ထရန်ကိုဟိုချီမင်းမြို့မှာ2020ခုနှစ်အောက်တိုဘာ လာကဖန်စီရာမီခဲ့ခြင်းဖြစ်ပြီးဒီဇင်ဘာလ14ရက်ကဟနွိုင်းတရားရုံးမှာရုံးထုတ်စစ်ဆေးပြီးပြစ်ဒဏ်ချမှတ်ခဲ့ခြင်းဖြစ်ပါတည်း၎င်းဟာဖီယနက်မဆန်နေစင်းသမားတို့အုပ်ကိုထောင်ဒဏ်ချမှတ်တဲ့နောက်ဆုံးဖြစ်စဉ်ဖြစ်လာခဲ့ပါတည်းနိုင်ငံပိုင်မီဒီယာသတင်းထုတ်ဟောင်းထရက်ဟာဆိုရှယ်လီဖီယနက်နိုင်ငံရဲ့အစိုးရကိုစැညင်တဲ့ဝါဒပြမှုများလှုံ့ဆော်နေရလို့ဆွဆွဲခံထားရကြောင်းတရားသူကြီးချူဖူငေါင်ပြောကြားခဲ့ပါတည်း